တင်တို့ဒီဤတငယ်တို့တွင်တဦးကိုများမထိမဲ့မင်းမပြုစေရန်တတိပြုကြလောအကြောင်းမူကားတင်တို့အားငါဧကံမန်ဆိုဒီကဤတငယ်တို့ဤကောင်းကင်တမန်တို့ဒီကောင်းကင်ဘုံရှင်ငါခမီးတော်ကိုအစင်မပြတ်ဖူးမြော်လျက်ရှိကြ၏အကြောင်းမူကားလူသားဒီပျောက်ဆုံးနေတော်သူတို့ကိုကယ်တင်ရန်ကြွလာတော်မူခြင်းဖြစ်တည်းတင်တို့မိတို့ထင်မှတ်ကြသည်။လူသူဦးတွင်သူအကောင်တရားရှိပြီးရင်းတို့အထဲမှတကောင်ဒီလမ်းလွဲ၍ပျောက်ဆုံးသွားလျင်သူဒီ99ကောင်တို့ကိုတောင်ပေါ်တွင်ထားခဲ့လျက်ပျောက်ဆုံးသောတိုးကိုတွား၍ရှာမိမဟုတ်လောသူဒီထိုတိုးကိုရှာ၍တွေ့ခဲ့လျင်မပျောက်ဆုံးသော99ကောင်တို့ထက်ထိုတကောင်၌ပို၍ဝမ်းမြောက်ခြင်းရှိလိမ့်မည်ဟုတင်တို့အားငါအမှန်ဆို၏ဤနည်းသူပင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့၏အဖသည်ဤသူငယ်တို့တွင်တဦးကိုမြပျက်စီးစေခြင်းကအလိုတော်မရှိ။